မော်ကြီးတဲ့လန်ကြီးကင်ပြတယ်။ဟွာကြီးရရောကင်ပြပြီးမယ်လေကြည့်မလား။ဒီဗရာသားပြောပုံဆိုရင်တော့မော်စကိုကင်ခိုင်းတာဖြစ်လောက်မယ်ကွာ။ Okay ဆိုတော့ကျွန်တော်ကင်ပြပေးမယ်ဗျာ။နောက်တစ်ခုတော့ရှိရပါတော့။နောက်တစ်ကင်စီခြင်းနဲ့ဟီးရိုးတွေရှိရင်အောက်ကကောမန့်အောက်မှာမိုင်းကလို့ရတယ်ဗျာ။မော်စကိုကင်တဲ့ခါကျရင်ငါရှင်မထိုင်းကျင်တာဆိုတော့ဒီဟန်နဘီတကောင်ပဲရှိတာပေါ့နော်။ဟန်နဘီဆိုတဲ့ဟီးရိုးကလည်းသူ့ဘလို့ပြပြသူကတွေးမျိုးဗျာ။ဘာလို့လဲဆိုတော့သူရှိရဖြူအောင်တက်လို့ပေါ့ကွာ။ပြောရမှဆိုရင်နှလုံးသားဖြူအောင်လေးပေါ့ကွာ။ကဲဆိုတော့ခေါင်းတို့မြင်တဲ့အတိုင်းပဲဘလို့မှစင်မပြေဘူးဗျာကိုရီးယားဘတ်တော့စားမလို့ပေါ့ကွာဂျားတဲ့ကနေပြီးတော့ကူပို့ဆိုတဲ့ဟီးရိုးကငါ့ကိုဓမြောင်နဲ့ပစ်သွားသေးတယ်ကွာငါသွားပြီပေါ့ငါဘွားရဲ့ဒီမှာပဲတက်လန်းမရှိတော့ဘူးရတယ်နော်မင်းတို့လက်ကင်းရောက်ရင်မင်းတို့ဖိနေဝက်လိုက်ပြစ်မှာဟလားမင်းတို့ကောင်လေအေးဆေးပဲဒီမှာဟန်နပီနဲ့ရှင်ပြစ်တဲ့ချိန်မှာဂျားတွေကတာတိန်ပရေမှာပေါ့နော်ပရေဆိုင်နေတဲ့ဒီကူပို့နဲ့ဂျပူကိုတွေ့တာနဲ့ငါအေဒီနဲ့လမ်းထူးတက်လိုက်တာမန်တော့ငါကူပို့ကိုယူလိုက်တယ်ပေါ့နော်နောက်ပြီးတော့ဒီဥလက်ကိုပါဒီဂျပူပါယူမလို့ကွာငါတိုင်ငါပြင်းတော့တေဦးမယ်ကွာကားလာတော့ငါကားပေါ်တက်လိုက်တာကားရေးငါ့ကိုခေါ်ပါအောင်တော်ရီတော့ကွာကားခေါ်ရလို့ဟလားဒီမှာဆိုလဲကွာဟန်နပီကလုံးဝစင်မပြေတော့ငါလဲအေဒီနဲ့ပြစ်ဆိုင်ထက်လိုက်တာဟိုဘက်ကကွန်နပီအောင်မန်တော့စကတ်မပေါ့ကွာပြောရမစွေစကတ်ရဲ့အောက်မှာငါပြစ်ထည့်ပလိုက်တာပေါ့ကွာလန်ကိုပြောတာ